ရရှင်ကိုယ်တော်မြတ်ကအခါတစ်ပတ်မှာယဟန်တော်တို့ကိုတရားဟောတော်မူတယ်ခြေတော်ယဟန်တို့တရား၅မြို့နှင့်ပြည့်စုံသောယဟန်သည်ရွေးလျောရာ၏သူတော်ကောင်းတရားသာသနာတော်၌မတည်နိုင်ပေဖခင်ရဲ့သာသနာဆိုတာမြတ်စွာဘုရားရဲ့အဆုံးအမတရားတွေပဲအဲ့ဒီအဆုံးအမတရားတွေမှာမတည်နိုင်တဲ့သူတွေရှိတယ်ဖခင်ရဲ့အဆုံးအမအတိုင်းမနေနိုင်တဲ့သူတွေရှိတယ်အဲ့ဒီလိုလူမျိုးတွေမှာသာသနာတော်မတည်ဘူးအဲ့ဒီလိုယဟန်အဲ့ဒီလိုလူတွေဟာသာသနာကနေရွေလျောရတယ်အဲ့ဒီလိုရွေလျောစေတဲ့အကြောင်းတရား၅ပါးရှိတယ်လို့ဘုရားရှင်ဟောတယ်ဒီ၅ပါးကတော့ယုံကြည်မှုဆိုတဲ့တတ္ထာတရားဘုရားကိုယုံကြည်တယ်တရားကိုယုံကြည်တယ်တန်ခါကိုယုံကြည်တယ်မြတ်စွာဘုရားရဲ့ဂုဏ်တော်၉ပါးတို့မှာယုံကြည်တယ်မြတ်စွာဘုရားရဲ့သဗ္ဗညုတဉာဏ်တော်မှာယုံကြည်တယ်အဲ့ဒီလိုယုံကြည်မှုတတ္ထာတရားမရှိဘူးတဲ့ယုံကြည်မှုတတ္ထာတရားမရှိတဲ့ယဟန်ဟာသာသနာတော်ကနေရွေလျောရတယ်သူတော်ကောင်းတရားမှာမတည်နိုင်ဘူးသာသနာတော်မှာမတည်နိုင်ဘူးဒါကြောင့်ယုံကြည်မှုတတ်တာဟာအင်မတန်အရေးကြီးတာကိုတွေ့ရမယ်သာသနာတည်တယ်ဆိုတဲ့နေရာမှာပထမအရေးအကြီးဆုံးကမိမိတန်တာမှာတတ်တာတရားရှိဖို့လိုတယ်ဆိုတဲ့အချက်ပဲတတ္ထာတရားဆိုတာပြောခဲ့ပြီးတဲ့အတိုင်းယရဏ၃ပါးကိုယုံကြည်တယ်ကံကံဤအကျိုးကိုယုံကြည်တယ်ဘုရားရှင်ရဲ့ဂုဏ်တော်၉ပါးတို့ကိုအကျွင်းမရှိယုံကြည်တယ်ဘုရားရှင်ရဲ့အလုံးစုံကိုသိမြင်နိုင်တဲ့တပ္ပဉ္စဒဉာဏ်တော်မှာယုံကြည်တယ်အဲ့ဒါကိုတတ္ထာတရားလို့ခေါ်တယ်ဒုံလဘာတတ္ထာတံပတ္တိလို့ဟောထားတော့အဲ့ဒီတတ္ထာတရားနဲ့ပြည့်စုံခြင်းကလည်းပဲအင်မတန်ရာခဲသောအရာတွေ့ကိုစွာနဲ့မရနိုင်ဘူးဘုရားသာသနာလို့ပြောပေမဲ့တတ္ထာတရားကမရှိဘူးအဲ့ဒီတတ္ထာတရားမရှိတာဟာသာသနာမတည်တာပဲယဟန်တို့ရဲ့တန်တမ်းမှာပဲဖြစ်ဖြစ်လူတွေရဲ့တန်တမ်းမှာပဲဖြစ်ဖြစ်ဘုရားကိုမယုံကြည်ဘူးဒီတော့ဘုရားစကားကိုနားမထောင်တရားကိုမယုံကြည်ဘူးဒီတော့တရားကိုမကျင့်တန်ခါဆိုတဲ့ကောင်းစွာကျင့်တော်မူကြကုန်သောဖြောင့်မတ်စွာကျင့်တော်မူကြကုန်သောမကင်ရှိပါအကျင့်တရားကိုအမြဲမပြတ်ကျင့်သုံးနေကြကုန်သောတန်ဃာတော်အစဉ်များအဲ့ဒီတန်ဃာတော်တွေကိုမယုံကြည်ဘူးကိုယ်တိုင်မကျင့်ထားတော့ယုံကြည်လို့မရဘူးကိုယ်တိုင်ကျင့်ထားတော့မှဩလောဘနဲတယ်ဆိုတာဒီလိုသဘောရှိတာကိုဒေါသကိုချိုးနှိမ်ထားတယ်ဆိုတာဒီလိုသဘောရှိတာကိုလို့ကိုယ်တိုင်ကတရားနှလုံးသွင်းရင်နဲ့မမြဲခြင်းကိုမြင်လာတဲ့အခါဆင်းရဲခြင်းကိုလည်းသဘောပေါက်လာတဲ့အခါလောဘတွေနှဲလာတယ်အဆိုးမရခြင်းတွေကိုသဘောပေါက်လာတဲ့အခါဒေါသတွေလည်းထွက်မလာတော့ဘူးဖြစ်ပြီးရင်ပြတ်သွားတာတွေကိုပဲမြင်နေတဲ့အခါကိုယ်တန်တမအဆိုးမရခြင်းဆိုတဲ့သဘောတရားကိုမြင်လာပြီးတော့ဖြစ်ချင်းပြက်ချင်းတို့ကိုမြင်နေတဲ့ဉာဏ်သာရှိတော့မောဟကင်းခြင်းရဲ့အရာသာကိုနားလည်လာတယ်ကိုယ်တိုင်ကြင့်ကြည်တော့ကိုလောဘနှဲသွားတာကိုတွေ့တယ်ကိုဒေါသတွေခေါင်းပါလာတာကိုတွေ့တယ်ကိုရဲ့မောဟတရားတွေကင်းစင်လာပြီးတော့ဉာဏ်ပဲကင်းလာတာကိုတွေ့တဲ့အခါဩကောင်းစွာကြင့်တော်မူသောတန်ခါတော်တွေဆိုတာဒီထက်ပိုပြီးတော့ဖြူစင်တဲ့သဘောတရားတွေရှိမှာပဲလောဘလည်းပဲ
နေမယ်တချို့ဆိုလောဘကိုအပြည့်ပယ်တတ်သွားပြီဒေါသနေတော့သူဟာမေတ္တာကြီးနေမှာပဲမောဟမရှိတဲ့သူဟာလည်းညံပဲကိန်းနေမှာပဲဒါကြောင့်ကြီးညိုပဲကောင်းတယ်လို့အမှန်တကယ်ကျင့်နေသောကောင်းစွာကျင့်နေသောသုတ်ပတိပန္နဂုံနဲ့ပြည့်စုံတဲ့တန်ဃာတော်တွေကိုယုံကြည်တယ်ဖြောင်းဖြောင်းမတ်မတ်ကျင့်နေသောဥသုတ်ပတိပန္နဂုံနဲ့ပြည့်စုံတဲ့တန်ဃာတော်တွေကိုယုံကြည်တယ်ယုံကြည်တော့တရားလိုက်ပြီးတော့ကျင့်ကျင့်တယ်မယုံကြည်တော့မကျင့်တော့ဘူးယုံကြည်ရင်ဟောတဲ့တရားကိုလည်းကြီးညိုပြီးတော့နားမယ်မယုံကြည်တော့ဟောတဲ့တရားကိုလည်းယုံကြည်မှုမရှိတော့မနာတော့ဘူးအဲ့ဒီလိုနဲ့တတ္ထာတရားဟာရခဲ့တယ်ကိုယ်တိုင်မကျင့်သောသူများတတ္ထာတရားရဖို့မဖြစ်နိုင်ဘူးလောဘကင်းခြင်းဟာဒီလိုသဘောရှိတယ်ဆိုတာကိုကိုယ်တိုင်ကျင့်မထားတော့မယုံဘူးကိုကလောဘကိုထိမ့်မနိုင်သိမ့်မရအင်မတန်လောဘကြီးတဲ့သူဖြစ်နေတော့လောဘဟာလျှော့လို့ကရရဲ့လားလူဆိုလောဘရှိမှာပဲလောဘရှိမှယက်တီလို့ရမှာပေါ့လို့ကိုယ်နဲ့နှိုင်းပြီးတော့လောဘမရှိတဲ့သူတွေကိုမမြင်တော့ဘူးဒီတော့တတ္ထာတရားမပေါ်တော့ဘူးဒေါသပယ်တယ်ဆိုတာမေတ္တာကြီးနေလိမ့်မယ်အဂတိတရားတွေလည်းကင်းနေလိမ့်မယ်ဒေါသကင်းသောပုဂ္ဂိုလ်ကိုကိုယ်ကိုယ်တိုင်ကမကျင့်တော့ကိုဒေါသကိုမပယ်တတ်တဲ့အခါကျတော့ဒေါသကင်းတဲ့ပုဂ္ဂိုလ်တွေကိုမယုံဘူးပုထုဇဉ်ပဲဒေါသရှိမှာပဲဒေါသမရှိဘူးဆိုတာမဖြစ်နိုင်ဘူးလို့သူကဒေါသကုံမာယဖြစ်နေတော့သူကဒေါသတွေထူထဲနေတော့ဒေါသနဲတဲ့ပုဂ္ဂိုလ်ကို तू မမြင်တော့ဘူးဒါကြောင့်ဒေါသပယ်တယ်ဆိုတာကို तू မယုံဘူးဒါကြောင့်လောဘများတဲ့သူဒေါသများနေတဲ့သူမောဟများနေတဲ့သူတရားမကျင့်လို့လောဘတွေထူပြောဒေါသတွေထူပြောမောဟတွေထူပြောနေတဲ့ပုဂ္ဂိုလ်မျိုးဟာတတ္ထာတရားမကိန်းနိုင်ဘူးအဲ့ဒီလိုမကိန်းခြင်းဟာကျွေလျောတာလို့ခေါ်တယ်သူတော်ကောင်းတရားမှာမတည်နိုင်တာလို့ခေါ်တယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးမှာသာသနာတော်မတည်ဘူးသူဟာသာသနာတော်ထဲမှာလည်းမတည်နိုင်တဲ့သူပဲအဲ့ဒီလိုတတ္တာတရားမရှိသလိုနောက်ထပ်သာသနာတော်၌မတည်နိုင်တဲ့အချက်တစ်ချက်ကရှက်မှုဆိုတဲ့ဟိရိတရားအဲ့ဒီဟိရိတရားမရှိတဲ့ပုဂ္ဂိုလ်ဟာယူလျောရတယ်ဟိရိတရားမရှိတဲ့ပုဂ္ဂိုလ်ဟာသူတော်ကောင်းတရားမှာမတည်နိုင်ဘူးရှက်ချင်းဆိုတဲ့ဟိရိသဘောတရားဟာဒေသာသနာတော်မှာအင်မတန်အရေးကြီးတယ်ရှက်ကြောက်ချင်းရှိပါမှအကုသိုလ်မလုပ်တာအကုသိုလ်ဖြစ်မှာကိုရှက်ပါမှကုသိုလ်မဖြစ်မှာကိုရှက်တပါမဟိရိတရားဆိုတာကိမ့်မသို့တော်လည်းပဲအကုသိုလ်လောက်ရမှာကိုလုံးဝစိုးယွံခြင်းမရှိဘူးတက်တက်ကြွကြွလှုပ်တယ်စိတ်ထဲမှာအကုသိုလ်ဖြစ်လာမှာကိုလည်းလုံးဝဂရုမစိုက်ဘူးနှုတ်ကနေအကုသိုလ်စကားတွေပြောထွက်လာမှာကိုလည်းနည်းနည်းမှဂရုမစိုက်ခန္ဓာကိုယ်နဲ့အကုသိုလ်တွေလုံးမီမှာကိုလည်းပဲနည်းနည်းလေးမှမစိုးရိမ်ဘူးအဲ့လိုလူမျိုးကိုဟိရိဆိုတဲ့သဘောတရားမရှိဘူးလို့ခေါ်တယ်ဒီလိုရှက်ချင်းတရားဟိရိမရှိတဲ့ပုဂ္ဂိုလ်ဟာရွေလျောရတယ်သူတော်ကောင်းတရားမှာမတည်နိုင်တဲ့သူဖြစ်တယ်သာသနာမှာမတည်နိုင်တဲ့သူပဲယဟန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ဟိရိမရှိတဲ့ပုဂ္ဂိုလ်မှာသာသနာမရှိသလိုဟိရိမရှိတဲ့ပုဂ္ဂိုလ်ဟာသာသနာတော်၌လည်းမတည်နိုင်ပါဘူးနောက်တစ်ချက်ကတော့ကြောက်လန့်တယ်ဆိုတဲ့ဩတ္တပအကုသိုလ်ဖြစ်မှာကိုလန့်တဲ့ဩတ္တပ
ကိုယ်တို့တရားတွေဖြစ်မလာတော့မှာကိုလန့်တဲ့ဥတ္တပ။အဲ့ဒီဥတ္တပတရားမရှိတဲ့ယဟန်ဟာယွေလျောရတယ်။သူတော်ကောင်းတရားနိုင်မတည်နိုင်ဘူး။သာသနာတော်၌မတည်နိုင်ဘူး။အာဟုတုရေဖြစ်လာမှာကိုစိတ်ထဲမှာအာဟုတုအတွေ့တွေဖြစ်လာမှာကိုဒီအာဟုတုအတွေ့သည်မိမိနဲ့သူတပါအကျိုးနည်းဘူးဖြစ်တော်မယ်လို့မလန့်တတ်ဘူး။ နှုတ်ကနေအာကုသိုလ်စကားတွေပြောထွက်လာတဲ့အခါမှာလဲငါနှုတ်ကနေအာကုသိုလ်စကားတွေပြောထွက်နေတယ်ဒါဟာမိမိသူတစ်ပါးနှစ်ဦးသားလုံးအတွက်အကျိုးမဲ့တွေဖြစ်တော်မယ်လို့မလန့်တတ်ဘူး။ကာယကံအားဖြင့်အာကုသိုလ်တွေကိုလုပ်နေပေမဲ့လို့လဲငါဒီကာယကံအားဖြင့်မစင်ကြယ်တော့ဘူး။အာကုသိုလ်တွေလုံးမိနေတယ်ဒါဟာ မိမိသူတစ်ပါးနှစ်ဦးသားတို့အတွက်အကျိုးမဲ့တွေဖြစ်တော်မယ်လို့မလန့်တတ်ဘူး။ဒီတော့အာကုသိုလ်ဖြစ်မှာကိုလန့်ခြင်းဆိုတဲ့ဥတ္တပတရားမရှိသောပုဂ္ဂိုလ်ဟာရွေလျောရတယ်။သူတော်ကောင်းတရားမှာမတည်နိုင်ဘူး။သာသနာတော်မှာမတည်နိုင်ပါဘူး။နောက်တစ်ခါပြင်းရည်တဲ့ယဟန်ပြင်းရည်တဲ့ပုဂ္ဂိုလ်သူတော်ကောင်းတရားအားထုတ်ဖို့ပြင်းရည်တယ်။ တရားနာဖို့လဲပြင်းတယ်တရားအားထုတ်ဖို့လဲပြင်းတယ်ကိုယ်တန်တံမှာဖြစ်နေတဲ့ယုံနန္တံမှာတို့ကိုမြင်အောင်ရှုဖို့ရအတွက်လဲပြင်းတယ်အဲ့ဒီယုတ်တရားနန္တရားတို့ရဲ့မမြဲခြင်းကိုမြင်အောင်ရှုဖို့လဲပြင်းတယ်ဆင်းရဲခြင်းကိုမြင်အောင်ရှုဖို့လဲစိတ်မပါဘူးအစိုးမရခြင်းကိုသဘောပေါက်အောင်ရှုဖို့လဲပဲမထက်တန်ဘူးပြင်းရည်နေတယ် ပြင်းရည်နေတော့သူတန်တန်ကညစ်သေးတဲ့လောဘစတဲ့ကိလေသာတွေကိုမပယ်တတ်တော့ဘူး။တရားစင်ခြင်းဖို့လဲပြင်းတယ်။တရားနာဖို့လဲပြင်းတယ်။တရားအားထုတ်ဖို့လဲပြင်းတယ်။သာသနာတော်နဲ့ကြုံနေတာတောင်တရားဆိုရင်နာခါတယ်။တရားဆိုရင်တွန့်တယ်။အဲ့ဒီလိုကျင့်ဖို့ရအတွက်စိတ်မပါတော့ကျင့်ဖို့ရအတွက်ပြင်းရည်တော့ယဟန် သူတော်ကောင်းတရားမှာမတည်နိုင်ပါဘူး။နောက်တစ်ချက်ကတော့သိမှုဆိုတဲ့ပညာ။ပညာမရှိတဲ့ယဟန်ပညာမရှိတဲ့လူပုဂ္ဂိုလ်ဟာရွေလျောရတယ်။သူတော်ကောင်းတရားမှာမတည်နိုင်ဘူးတဲ့။ဘာကြောင့်လဲဆိုတော့အကြောင်းနဲ့အကျိုးဆိုတဲ့သဘောတရားကိုမြင်တတ်သောပညာ ဒီပညာမှမရှိရင်တော့သူတော်ကောင်းတရားမှမတည်နိုင်ဘူး။ယုံနဲ့နာနဲ့ကိုခွဲခြားသိမြင်တဲ့ပညာဒီပညာမှမရှိရင်တော့သူတော်ကောင်းတရားမှမတည်နိုင်ဘူး။ယုတ်တရားရဲ့ဖြစ်ခြင်းနဲ့ပြတ်ခြင်းကိုမြင်နိုင်တဲ့ပညာဒီပညာမှမရှိရင်တော့သူတော်ကောင်းတရားမှမတည်နိုင်ဘူး။အဲ့ဒီဖြစ်မှုပြတ်မှုကြောင့်ယုတ်တရားနာတရားတို့ဟာဆင်းရဲသောတရားတွေလို့ မမြင်နိုင်တဲ့အခါဆင်းရဲခြင်းကိုမြင်တဲ့ပညာမရှိတဲ့အတွက်ကြောင့်သာသနာတော်မှာမတည်နိုင်ဘူး။အဲ့ဒီလိုမမြဲခြင်းဆင်းရဲခြင်းအစိုးမရခြင်းဆိုတဲ့တရားတွေကိုမြင်တာဟာအနိစ္စနုပဒနာဉာဏ်လို့ခေါ်တဲ့ပညာဒုက္ခနုပဒနာဉာဏ်လို့ခေါ်တဲ့ပညာအနတ္တနုပဒနာဉာဏ်လို့ခေါ်တဲ့ပညာဒီပညာတရားတွေဟာ သာသနာတော်ရဲ့အသက်ပဲ။ဖရာအဆုံးအမရဲ့အသက်ပဲ။ဘယ်နေရာမှာမဆိုမမြဲခြင်းကိုရှုတတ်ရမယ်။ဘယ်တရားမှာမဆိုဆင်းရဲခြင်းကိုရှုတတ်ရမယ်။ဘယ်တရားမှာမဆိုအဆုံးမရခြင်းကိုရှုတတ်ရမယ်။ဒီလိုရှုတတ်သောမြင်တတ်သောပညာမရှိခြင်းဟာရွေလျောတာပဲ။သူတော်ကောင်းတရားနိုင်မတည်နိုင်ပါဘူး။သာသနာတော်၌လည်းမတည်နိုင်ပါဘူး။ ဒါကြောင့်ဘုရားရှင်ကခြေသားယဟန်တို့ဤတရားငါးမျိုးနဲ့ပြည့်စုံသောယဟန်သည်ရွေလျောရတယ်သူတော်ကောင်းတရားသာသနာတော်မှာမတည်နိုင်ပါဘူး။ဒါကြောင့်အင်မတန်အရေးကြီးသောတရားတွေဖြစ်ကြောင်းတွေ့ရမယ်။တတ်တာတရားဟိရိဥတ္တပတရားနဲ့မပြင်းမရီအားထုတ်တတ်တဲ့တရားနောက်သိမှုပညာတရား ဒီတရားငါးပါးကင်းနေလို့ရှိရင်သာသနာတော်၌မတည်နိုင်ခြင်းသာဖြစ်တယ်။
Tita Yehendu, Taya Namione, Jason, Do Yehendi, Malue, Lyon Nine Dogu, Dura Gontia Riudo, Tadana Ro Nine, D Nine De, Lu Piachan Hobiade, Tagaro, Apian Apian, Yongjimu Tata Sido, Yehan, Domo Lubogo, Shatta De, Hiri Tayasido, Yehan, Domo Lubogo, Chow Landate, Utapatiasido, Yehan, Domo Lubogo, Tatando Viria Sido, Yehan, Tomoho Lubogo, Timu Binyasido, Yehan, Domo Lubogo, Erilo, Tayangavane Biesondo, Yehan, Domo Lubogo Roha, Mayuelio Nangu, Durogantayari Udo, Tadana Ro Night, Dina Yabare, Tadanama. Nea shire to reap chite. Tadana do night, yeti nanjare. Paya a song a mama, yeti nanjare. Tajamalo, Mimi a pawama, a ye a chee sondo, a chatrigo, Twabudo, tuya rap chitalo. Titiari, jisong on, Pwamya niraha, Naswapia a song a mago, Laina nirabe. Yongjimu tatatia shila on, Gogo dale de ya chinchire. He read ya, Utapatiane, Pierson, Angle, Josa Biro, Agudore, Mapia on, Gudodia Rida, Boya on, Josa Nide, Tatlande, Wiria Pien, Wissin Yaga Pia Angle, Josa Nide, Titate, Pienatia Gale, Pierson de Solo Shinye, Tamiaswa Piae, a song of Marco, Lina Nira, Naswabia, Tadana Rema, Tautia Yao, Nea Yao, ကျင့်နေတာနဲ့တူတယ်ဒီတရားတွေပြည့်စုံအောင်ကျင့်နေတာဟာသာသနာတော်ထဲမှာတည်နိုင်အောင်လို့ကျင့်နေတာဒီတရားတွေနဲ့ပြည့်စုံအောင်မကျင့်ဘူးဒီတရားငါးပါးကင်းနေတယ်ဆိုတာဟာမြတ်စွာဘုရားကိုလည်းမလေးစားသလိုဖရာရဲ့တရားတော်ကိုလည်းမသက်ဝင်ပဲတန်ဃာတော်ဆိုတာကိုလည်းမယုံကြည်တဲ့ပုဂ္ဂိုလ်တတ်တတ်တာဖြစ်တော်တယ်ဒါကြောင့်ဖရာရှင်ကအဲ့ဒီတရားငါးမျိုးနဲ့ပြည့်စုံသောပုဂ္ဂိုလ်တွေဟာဒီတရားငါးမျိုးနဲ့ပြည့်စုံနေမယ်ဆိုရင်ယိုသေးမှုတုတ်ဝိမှုရှိလာလိမ့်မယ်ယိုသေးတတ်တယ်ဖရာတရားတန်ခါကိုယိုသေးတယ်မိဘဆရာသမားနဲ့တကွာကျေးဇူးရှိတဲ့ပုဂ္ဂိုလ်တွေကိုယိုသေးတတ်တယ်တုတ်ဝချင်းရှိတယ် ကာရဝတရားရှိတယ်ဆိုတော့ပုဂ္ဂိုလ်တွေလည်းရှိတယ်ဒီပုဂ္ဂိုလ်တွေကလည်းဒီအတိုင်းပဲယုံကြည်မှုတတ်တာတရားရှိလာပြီဆိုရင်ယိုသေးတဲ့တာကိုယိုသေးလာလိမ့်မယ်ကိုယ်ကိုယ်တိုင်အားထုတ်ပြီးတော့စင်ရဲ့ခြင်းကိုမြင်တယ်ဘဝဆိုတာခဏပဲအစိုးမှမရတာဒီလိုသဘောပေါက်တယ်လူဆိုတာတည်မျိုးပဲဒါကိုလည်းသဘောပေါက်တယ်တရားမဲ့အတူတူဘဝလေးတစ်ခုခဏရှင်သန်တာ အကျိုးရှိတာတွေပဲလုံမှာပေါ့လို့စိတ်တွေပေါ်လာလိမ့်မယ်ဒီလိုလုံရင်းလုံရင်းကိုယ့်ရဲ့တတ္ထာတရားကပို့ပြီးတော့ယဉ်တန်လာတယ်ဝိရိယတရားတွေပို့ပြီးတော့ယဉ်တန်လာတယ်တတိတရားတွေပို့ပြီးတော့ကောင်းလာတယ်တမာတိတရားတွေပို့ပြီးတော့ယဉ်တန်လာတယ်ပညာတရားတွေပို့ပြီးတော့ထက်တန်လာတယ်အဲ့ဒါအိန္ဒြေယဉ်လာတယ်လို့ခေါ်တယ်ဒီအိန္ဒြေတရားတွေယဉ်ကျက်လာတဲ့ပုဂ္ဂိုလ်မျိုးတွေမှ ယိုသေးတုတ်ဝင်မှုရှိကြတယ်ဒီတရားတွေနဲ့မပြည့်စုံဘူးဆိုရင်တော့ယိုသေးတုတ်ဝင်မှုမရှိကြဘဲနဲ့မလေးမစားနေတတ်တဲ့သူတွေဖြစ်လာလိမ့်မယ်ဘာကိုမှလေးစားရကောင်းမှန်းနားမလဲဘယ်လိုအရာကိုမှကာရဝထားရမှန်းနားမလဲတဲ့လူအန္တာတွေဖြစ်လာလိမ့်မယ်ကိုယ့်ရဲ့မိဘဆရာသမားပေါ်မှာတောင်ယိုသေးကာရဝမထားတတ်ကြတော့ဘူး တရားမကျင့်သောသူတွေဟာလိဟာမှုတွေများလာပြီးတော့ရှိသင့်ရှိထိုက်သောတတ္တဟိရိဥတ္တပထထံသောဝိရိယပညာဆိုတဲ့တရားတွေကင်းနေတဲ့အခါကြတော့တရားမကင်းတဲ့အတွက်တရားကင်းသောသူတွေကိုလည်းယိုသေးလို့မရဘူးသူနဲ့နှိုင်းရှင်ပြီးတလောကလုံးရှိတဲ့သူတွေဟာသူယုတ်မာတွေတည်းကြီးပဲရှိတယ်လို့ထင်လာတယ်သူနဲ့နှိုင်းပြီး တလောကလုံးမှာရှိတဲ့သူတွေဟာစိတ်ကိုထိန်းလို့ရတဲ့သူတွေမဟုတ်ဘူးလို့ထင်လာတယ်။သူနဲ့နှိုင်းပြီး
ตลอดกาลลงมาชีเรตุเรฮาฮีริอุตตปาชีมามะหุบูโลเทนเลโกกะอายุพะมาชีไรลูไรงโกอายุตวยเบโลเทนเลโกกะอายัยบะมาชีเนไรลูอาลงหาเลอายัยตวยเบโลเทนเลจองปัญญาเตนจาเรเนยามาตองมาโยเตเจนเนตะกวาสาโกเลเลซาซาเจ็ดเตจองตาชีเบเมมะโยมะเตสาโกมะเลมะซา အချိန်ကိုမလေးမဆနဲ့နေတဲ့ចောင်းသားမျိုးလည်းရှိတယ်။အဲဒီလိုចောင်းသားလောကမှာတော့ကွာဟနေသေးတာပဲ။လူလောကမှာလည်းမိမိစိတ်မိမိထိန်းနိုင်သောပုဂ္ဂိုလ်ဆိုတာရှိတယ်။မိမိစိတ်မိမိမထိန်းဘဲနဲ့လွတ်ထားတဲ့ပုဂ္ဂိုလ်ဆိုတာကလည်းတသက်ရှိတယ်။ဒါကြောင့်ကိုယ်ကမထိန်းမသိမ်းတိုင်းကိုယ်ကမကျင့်တိုင်းလူတွေအားလုံးဟာတရားမဲ့နေတာပဲလို့ထင်တတ်တယ်။အဲဒီလိုပုဂ္ဂိုလ်တွေမှာ โยเตมุกาโรวะไม่ใช่จ้ะรอกูถ้าจังเมสวาพะยาเนี่ยเตยาหาลูกฤโกยินเจ๋เสียเดตัตตาเตยาชื่อลาเดตูหาโกหนုပ်สิทธิ์ยินเจ๋ลาเลยเมชัตตะเดโซเดหิริเตยาเก็งเนี่ยตูหาโกหนုပ်สิทธิ์ยินเจ๋ลาเลยเมลันตะเดอุตตปาเตยาชื่อเดตูหาโกหนုပ်สิทธิ์ยินเจ๋ลาเลยเมถัตตันเดวุริยะภิญอากุโตมะภิอองโจซาเม ကုသိုလ်ရေးသားဖြစ်အောင်ကြိုးစားမယ်လို့ထပ်တန်သောဝိရိယနဲ့အားထုတ်နေတဲ့ပုဂ္ဂိုလ်တွေဟာလေကိုနှုတ်စိတ်ယဉ်ကျေးလာလိမ့်မယ်။ပညာတရားနဲ့ပြည့်စုံအောင်ကိုယ်တိုင်လည်းကျင့်တယ်စီးပူးလေ့လာတယ်သင်ယူတယ်အဲ့ဒီလိုလုပ်နေတဲ့ပုဂ္ဂိုလ်မျိုးပညာယဉ်လာသည်နဲ့အမျှကိုနှုတ်စိတ်ယဉ်ကျေးလာလိမ့်မယ်။ဒါကြောင့်မြတ်စွာဘုရားရဲ့တရားဟာကျင့်တော်သူကိုဆုံးမနေတာမြည်တယ်။က
တရားနဲ့အဆုံးအမခံရတဲ့ပုဂ္ဂိုလ်ဟာဂါရဝတရားတွေရှိလာလိမ့်မယ်။ယောသေးတဝင့်မှုတွေရှိလာလိမ့်မယ်။လောကထဲမှာအပြစ်ကင်းအောင်နေတတ်တဲ့ပုဂ္ဂိုလ်ဖြစ်လာလိမ့်မယ်။အပြစ်ကင်းသောပုဂ္ဂိုလ်များမှာမှလူနတ်နိဗ္ဗာန်သုံးထံသောချမ်းသာကိုမျှော်လင့်လို့ရတယ်။အပြစ်မကင်းတဲ့ပုဂ္ဂိုလ်တွေကတော့အပေလေးပုံတို့သာလာရရှိတယ်။ဒါကြောင့်မလို့တရားကျင့်တဲ့ပုဂ္ဂိုလ်ကိုသူကျင့်တဲ့တရားကအပေမကြအောင်ဆောင်လျှောက်တယ်။ဒါကြောင့်မြတ်စွာဘုရားဟောတော်မူသောအဆုံးအမအတိုင်းယုံကြည်မှုတတ္တာနဲ့ပြည့်စုံအောင်ကျင့်ကြံတဲ့ပုဂ္ဂိုလ်တွေအဲ့ဒီတတ္တာတရားကသူ့ကိုအပေလေးပါးကလွတ်အောင်ဆောင်လျှောက်လိမ့်မယ်။ရှက်တတ်တဲ့ဟိရိတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာအပေလေးပါးကိုမကြအောင်သူကျင့်တဲ့ဟိရိတရားကသူ့ကိုဆောင်လျှောက်လိမ့်မယ်။လန့်တတ်တဲ့ဥတ္တပတရားရှိတဲ့ပုဂ္ဂိုလ်ဟာသူ့ကိုအပယ်မကြအောင်သူကျင့်တဲ့ဥတ္တပတရားကသူ့ကိုဆောင်လျှောက်လိမ့်မယ်ထက်တန်တဲ့ဝီရိယတရားရှိတဲ့သူကိုလည်းပဲအပယ်မကြအောင်သူကျင့်တဲ့ဝီရိယတရားကသူ့ကိုဆောင်လျှောက်လိမ့်မယ်ပညာတရားနဲ့ပြည့်စုံတဲ့သူကိုလည်းသူကျင့်တဲ့ပညာတရားသူ့မှာရှိတဲ့ပညာတရားကသူ့ကိုအပယ်လေးပါးမကြအောင်လို့ဆောင်လျှောက်လိမ့်မယ်ဒါကြောင့်ဓမ္မောဟဝေရကတိဓမ္မစာရိတရားဟာတရားကျင့်တဲ့သူကိုအပေလေးပါးတို့မကြအောင်ဆောင်လျှောက်တယ်လို့ဘုရားရှင်ဟောတော်မူတဲ့အတွက်တရားနာသူအပေါင်းသူတော်ကောင်းတို့ဒီလည်းပဲမြတ်စွာဘုရားဟောတော်မူတဲ့တရားအနှစ်တွင်နဲ့ပြည့်စုံနိုင်ကြကုန်၍ကိုကျင့်သောတရားကကိုယ်ကိုဆောင်လျှောက်ပေးနိုင်ကြကအပေလေးပါးကလွတ်ကြပြီးလူနတ်နိဗ္ဗာန်သုံးတန်သောချမ်းသာကိုရရှိခံစားနိုင်သောသူတော်ကောင်းသူတော်မြတ်များဖြစ်ကြပါစေကုန်တည်း